ဝေကျွန်တော်တို့ content တွေကိုဖန်တီးမယ်လို့ပြောထားပြီပေါ့เนาะအဲ့တော့ဘယ်လို content အမျိုးအစားတွေဖန်တီးရမှာလဲဆိုတာကျွန်တော်တခုချင်းစီကြည့်ကြည့်အောင်เนาะဝေကျွန်တော်တို့ number 1အနေနဲ့ကိုယ့်ရဲ့ content ဟာ entertainment ဖြစ်ရမယ်ပေါ့เนาะအာ entertainment ဖြစ်ဖို့ဆိုရင်တို့ဟိုဘာတွေသုံးလို့ရအောင်ဆိုတော့ဥမာဒီပြိုင်ပွဲတွေလောက်တာတို့နောက် game လေးတွေလောက်တာတို့ပေါ့เนาะနောက်မေးခွန်းလေးတွေပြန်မေးတာတို့အဲ့လိုမျိုးတွေ ਨੇ interactive ဖြစ်အောင်ပေါ့နော်နောက်တစ်ခုကဟို branded video လေးတွေပေါ့ branded video လေးတွေလောက်တာမျိုးလေးပေါ့နော် okay နောက်တစ်ခုက inspire ဖြစ်အောင်လုပ်တော့လုံးစုံလူတွေကိုလုံးစုံမှုတွေပြောတာဘယ်လိုလုံးစုံလဲတော့ဘာတွေလုံးလို့ရအောင်ဆိုရင်တို့ဒီcelebrity endorsement ပေါ့နော်နာမည်ကြီးတဲ့ကိုယ့်ရဲ့ industry ပေါ့ကိုယ့်ရဲ့ industry ဆက်ဆက်နေတဲ့ဟာမျိုးပေါ့နော်အဲ့မှာနာမည်ကြီးတဲ့သူတွေရဲ့ထောက်ခံချက် celebrity endorsement တွေလောက်တာမျိုး now လူတွေကိုဒီ content တွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ fashion တွေဖြစ်အောင် review တွေတို့ now comment တွေအပြိုင်ဆိုင် comment တွေဟောဖြစ်တာမျိုး now forum တွေမှာဝင်ရောက်ဆွေးနွေးခိုင်းတာမျိုးပေါ့နော်အဲ့လိုမျိုး inspire ဖြစ်ရအောင်နော် inspire ဖြစ်ရမယ်အဲ့ဒါကွာ confess ပြရမှာ confess ဆိုအပြန်လဲဆွေးနွေးပြောဆိုတာဗောနော်ကိုယ့်ရဲ့ comment တွေမှာသူတို့ ਨੇ နွေးနွေးထွေးထွေးဗောနော်နွေးနွေးထွေးထွေးပြောဆိုတဲ့ဟာမျိုးဖြစ်ရမယ်ဟာတာနှောပြီဗောနော်အဲ့ဒါသူတို့အဓိကတော့ educate ပညာပေးရမယ်ဗောနော်အဲပညာပေးရမယ် educate လုပ်တဲ့နေရာမှာသူတို့ဘာတွေလုပ်လို့ရလဲသူတို့ guidebook တွေပေးလို့ရတယ်နောက် PDF တွေပေးလို့ရတယ်နောက် ebook တွေပေးလို့ရတယ်နောက် infographic လေးတွေဗောနော်နောက်ဘယ်လိုကွာဒီကိုယ့်ရဲ့ trend မှာပတ်သက်နေတဲ့ဟာဗောနော်ဥပမာဒီပညာလောကရဲ့နောက်ဒီ2020မှာခေစားလာမဲ့ထူးတွေတို့အဲနောက် graduate တွေတို့အဲ့လိုမျိုးပေါ့နော်ဒီနည်းပညာဆက်ဆက်ပစ္စည်းတွေအဲ့လိုမျိုးတွေကျွန်တော်တို့က educate လုပ်လို့ရတယ်နောက်တစ်ခုကတို့ convince ပေါ့နော် convince လုပ်လို့ရတာအဲ့တော့လူတွေကိုလက်ခံယုံကြည်လောက်ကျွန်တော်စီးအောင်သိနေနိုင်ရမယ်ကိုယ့်ရဲ့ content တွေအဲ့ဒီ content တွေတော့ကျွန်တော်တို့ကဒီ ratings နဲ့ ratings တွေပေးခိုင်းတာတို့နောက်ဒီ product feature တွေတို့နောက် case study တွေတို့နော် chaplet တွေနော် interactive demo လေးတွေနဲ့ content ဖန်တီးတာလေးတို့ပေါ့နော်အခုကဟောတို့ webinar လို့ခေါ်တာပေါ့နော် webinar online presentation လေးတွေပေါ့ online presentation နော် event ပွဲလေးတွေ event ပွဲလေးတွေလောက်တာလို့မျိုးပေါ့နော်အဲ့လို content လေးကျွန်တော်တို့ကဖန်တီးခြင်းအဖြစ်ဒီ content marketing ကိုတတိယအောင်လုပ်လို့ရတယ်အဲ့တော့ကိုက content နဲ့ဖန်တီးမယ်ဆိုရင်ကိုယ့်ရဲ့ content ကဘယ်လိုမျိုး server ထဲမှာဝင်မှာတော့ entertainment ပေးမှာလား inspire လုပ်မှာလားနော် converse လုပ်မှာလားနော် educate လုပ်မှာလား convince လုံးပါလားဆိုတော့တို့ဟာစဉ်းစားဆုံးဖြစ်ရမယ်ပေါ့နော်အဲ့ဒီပုံမှာမူတည်ပြီးတော့ဒီအမျိုးအစားငါးမျိုးဒီတိုက်ပေါ့နော် content marketing တိုက်ငါးခုပုံမူတည်ပြီးတော့ကျွန်တော်ရေးသားမယ်ရေးသား style နဲ့လှုံ့ဆော်ရမယ်ဟာနောက်ကိုကဒီကိုရဲ့ဒီ content reader တွေကို offer ပေးမယ်ဟာ offer ပေးမယ်ဟာတွေကပြောင်းလဲသွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့ဒီအဲဒီ content creation မှာ content ဘယ်လို content ငါးမျိုးအစားအမျိုးအစားငါးမျိုးရှိရဆိုတာအဲ့တော့တိထားမယ်အဲ့ဒါတွေကဘာလို့ဆိုတော့ entertainment inspire converse educate convince okay